ကျွန်တော်ယနေ့ဆွေးနွေးမဲ့ခေါင်းစဉ်ရဲ့အဓိကဆွေးနွေးကြမဲ့သူတွေကတော့ကျွန်တော်ဒီခေါင်းစဉ်မျိုးတွေပေါ့နော်တော်လိုင်းအဖွဲ့အစည်းတွေကြာမှာဘယ်ဟာမြောက်ခင်းကျင်းတွေဘာတွေကအဓိကတော့ချက်ဖြစ်မလဲဒီခေါင်းစဉ်နဲ့ပတ်သက်လို့ကျွန်တော်စတင်ပြီးတော့ဒီဆွေးနွေးစဉ်ကလည်းဒါကျွန်တော်ပြောဆိုခဲ့တဲ့စကားဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီအဓိကဒီစကားပိုင်းအတွက်အဓိကအားဖြင့်ဒီအကြောင်းအရာတွေကိုဆွေးနွေးမဲ့သူတွေအနေနဲ့ကလည်းတကယ်မြမတော်ဝင်ငကားတက်တော်ကဘုန်းကားရဲ့ဆီယမမနိုးနိုးထက်ဆန်ပေါ့နော်လူပေါင်းတဲ့ဒီမိုကရက်တစ်ပါတီကအထွေထွေဘုအလုံးမှုဆောင်ကော်မတီဝင်တော့ကနေပြီးတော့အကောင်းဆုံးဖြစ်အောင်ဆွေးနွေးကြမှာဖြစ်ပါတယ်တချို့ဒီအကြောင်းအရာမျိုးတွေကြတော့ဦးစင်းတို့မကြွန့်ကျင်တဲ့နယ်ပယ်မျိုးတွေဖြစ်ပါတယ်ဒါကြောင့်မလို့ဇွန်းနေနေကတော့ချီကဒေါ်လာရေးဖွဲ့စည်းတွေကြမှာအဓိကစီးလုံးတဲ့အကြောင်းရယ်လုံးတဲ့လုံးထိုက်တဲ့အကြောင်းရယ်အာဇာနီရယ်အာဇာနီဆိုတာဘာလဲဆိုတဲ့အကြောင်းလေးကိုနိုင်ငံချီအဖွဲ့ဆိုပြီးပြောကြားသွားမှာဖြစ်ပါတယ်။ဒီနေ့အာဇာနီဆိုတာဘာလဲ။အာဇာနီဆိုတာအာဇာနီလို့ငါတို့ကအလေးပြုကြတယ်။အာဇာနီဆိုတာဘာလဲဆိုရင်ကျွန်တို့သဘောတရားကြီးကပြောရင်အကြောင်းဟုတ်တယ်မဟုတ်တယ်ကိုတော့သိတဲ့ဉာဏ်ချီတဲ့ပုဂ္ဂိုလ်အာဇာနီလို့ဒီလိုခေါ်တာပါ။အဲ့တော့ဒါပြုတဲ့တရားလားဒါမပြုတဲ့တရားလားဒါဟုတ်မှန်တဲ့တရားလားဒါမဟုတ်မှန်တဲ့တရားလားဒါအမှားလားဒါအမှန်လားထိုကဲ့သို့နားလည်သိမြင်ပြီးတော့မှအမှားနောက်လိုက်မဖြစ်ဘူးအမှားချေဆောင်မဖြစ်ဘူးเนาะဟုတ်တာကိုလုပ်တယ်မဟုတ်တာကိုမလုပ်ဘူးဟုတ်တာကိုပြောတယ်မဟုတ်တာကိုမပြောဘူးအကြောင်းမှန်ကိုကောင်းစွာကိုယ်တိုင်ကျင့်သုံးချေဆောင်နောက်လိုက်လုပ်တတ်တယ်လို့เนาะသူတစ်ပါးတွေကိုလည်းအကြောင်းမှန်ကိုလိုက်တာပြီးတော့ပြုကျင့်ဖို့တွေသူကိုယ်တိုင်ဆောင်ကျင့်တတ်တဲ့သူရှားသူတွေကအကြောင်းမှန်ကိုပြုနေတယ်အမှန်တရားကိုပြုနေတယ်အကြောင်းဟုတ်တာကိုပြုနေတယ်ဆိုလို့ချင်းလည်းပဲထောက်ခံပါဝင်နောက်လိုက်ဖြစ်ဖို့အတွက်เนาะဖွဲ့ဝင်ဖြစ်ဖို့အတွက်ဝင်မလေးတဲ့သူအမှန်တရားတွေရှေ့ဆောင်ဖို့ဝင်မလေးတယ်လို့အမှားတရားကိုပယ်ဖျက်ဖို့လည်းဝင်မလေးတဲ့သူအကြောင်းမဟုတ်တာကိုပယ်ဖျက်သုံးတင်ပြီးတော့အကြောင်းဟုတ်တာကိုကောင်းစွာကျင့်သုံးမဲ့သူနော်အယူမားကိုပယ်ဖျက်ပြီးတော့မှန်ကန်တဲ့အယူအဆကိုကျင့်သုံးမဲ့သူဖြစ်ပါတယ်ဒါကြောင့်အယူမားဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အမြဲတမ်းပြောပြတဲ့အရာရှိပါတယ်ဒိုင်းပြည်မှာအခြားအယူမားဆိုတာအခြားဘာသာဝင်တွေပြောတယ်ကိုယ့်ဖွဲ့စည်းမဟုတ်လို့ခြားဖွဲ့စည်းကိုမှားရင်းနဲ့ယူဆရှိတယ်ဒီလိုပြောတတ်ကြတဲ့နော်ဒါရေပုံရသဘောတရားလေးတွေရှိပါတယ်အဲ့တော့အယူမားတယ်ဆိုတာဘာလဲ။နော်အကြောဖုတ်တယ်မဟုတ်ဘူးဆိုတာတိတယ်ဆိုတာဘာလဲဆိုရင်အယူမားတယ်ဆိုတာဘာလဲဆိုရင်ကို့အတွက်တော့ချမ်းသာဒုက္ခဖြစ်စေတယ်။နော်ကို့ဘဝဝိညာဉ်ကို့လောကတနည်းပြောတော့ကို့နိုင်ငံပေါ့ဘာသာမျိုးလူမျိုးစုကြီးငယ်မျိုးပေါ့ပါဆင်းရဲဒုက္ခဖြစ်စေတယ်။ဒါပေမဲ့အဲ့ဒါချမ်းသာအဲ့လိုလုံရက်ကိုသူ့အတွက်ချမ်းသာတယ်သူများကိုဆင်းရဲစေတဲ့လုံရက်ကိုမှန်တယ်လို့ယူဆထင်မြင်ပြီးတော့သူဟာလှုပ်ဆောင်တယ်။ဒါကြောင့်မလို့အိုက်ပုတ်ကိုဟာတနည်းပြောရရင်တော့ဒါအယူမားတဲ့သူလို့မှားရတဲ့အယူရှိတဲ့သူလို့ဒီလိုပြောရတာဖြစ်ပါတယ်။ပါဠိစာပြေလို့ပြောတဲ့အခါကျမိစ္ဆာလေးဒီမှားရတဲ့အမြင်အယူရှိတဲ့သူဒီလိုပြောတာပေါ့။တနည်းပြောတော့အယူမားဆိုတာကိုယ့်ဘာသာမဟုတ်တဲ့သူတွေကိုယ်နဲ့အယူဆမတူတဲ့သူတွေကိုဒီလိုပြောဆိုခြင်းမဟုတ်ဘဲနဲ့ကိုယ့်တက်တော့ချမ်းသာတယ်၊သူများတက်တော့ဆင်းရဲတယ်၊ဒါကိုအမှန်တမ်းပြီးပြုတယ်။ကိုယ်လည်းဆင်းရဲတယ်၊သူများတွေလည်းဆင်းရဲတယ်၊ဒါကိုအမှန်တမ်းပြီးတော့ပြုတယ်၊ချမ်းသာပဲတမ်းပြုတယ်။ဒါတွေအယူမားလို့ပြောတာပေါ့။အယူမှန်ဆိုတာကိုယ့်အတွက်လည်းချမ်းသာတယ်ကိုပြုလိုက်တဲ့အရာဒီကိုပေါ့ဝင်ကိုလောကတွေလည်းချမ်းသာတယ်အဲ့တော့မှန်မှန်တကယ်တိတိလောကကိုကိုချမ်းသာဒုက္ခရောက်အောင်ပြုကျင့်တတ်တဲ့ပုဂ္ဂိုလ်မှန်စွာသိမြင်တဲ့ပုဂ္ဂိုလ်ဒါအယူမှန်တယ်လို့ပြောတာပေါ့သူများပါသားတွေခြားယူဆအဖွဲ့အစည်းတွေကိုပြောဆိုခြင်းမဟုတ်ဘူးဆိုတာတိုင်းသူပြည်သားတွေဒီနေ့အားလုံးနားလည်သဘောပေါက်စေချင်ပါတယ်အဲ့တော့ဒါကြောင့်မလို့မှားရင်းတဲ့အယူဆဒီကိုကိုယ်တိုင်ကျင့်သုံးလိုက်တဲ့အရာဒီကိုယ့်အတွက်လည်းဆင်းရဲဒုက္ခဖြစ်စေတယ်ကိုယ်ကချပြောပြလိုက်ရင်လောကတွေနဲ့ဆင်းရဲဒုက္ခဖြစ်စေလို့သိတယ်။ဒါကြောင့်အဲ့အမားကိုအတွေးပေါ်လာရင်အပြုတ်မှုပြောဆိုဖြစ်သွားရဲဆိုအဲ့အမားမျိုးအဲ့ပြောမျိုးအဲ့အပြုတ်မှုမျိုးနော်အဲ့အတွေးကြံမျိုးမဖြစ်အောင်နော်စိတ်ကိုပယ်မြစ်တုတ်တင်ချင်းလင်တတ်တယ်ဒါဟာအယူမှန်တဲ့သူဖြစ်ပါတယ်။ဒါကြောင့်မလို့အာဇာနီဆိုတာဘာလဲ။အာဇာနီဆိုတာအကြောင်းဟုတ်တယ်မဟုတ်တယ်မှာမှန်စွာသိ၍မာရွေးတဲ့ယူဆကိုပယ်မြစ်တယ်မှန်ကန်တဲ့ယူဆကိုကိုယ်တိုင်ကျင့်သုံးတယ်မြောက်ကျင့်သုံးစီတယ်အမှန်တရားရဲ့နောက်လိုက်လုပ်တယ်အမှန်တရားရဲ့အခြေဆောင်ဖြစ်သူဆောင်ရွက်တယ်ဒါကိုအာဇာနီလို့ဆိုရပါတယ်ထို့ကဲ့သို့အမှန်တရားကိုသိမြင်တဲ့သူဟာကိုယ့်ရဲ့စိတ်ချမ်းသာမှုကိုကိုယ်ကိုယ်ကျင့်သုံးတတ်သူအများရဲ့စိတ်ချမ်းသာမှုနဲ့ကိုယ့်စိတ်ချမ်းသာမှုဆိုရင်အများရဲ့စိတ်ချမ်းသာမှုအခြေခံတည်တတ်တဲ့သူဖြစ်ပါဒါကြောင့်တိုင်းသူပြည်သားတွေရဲ့စိတ်ချမ်းသာမှုအခြေခံတည်ပြီးတော့မတို့တိုင်းပြည်မှာဟိုး78ကနေတော့78အရင်လည်းဒီလိုပါပဲတော့62ခုနှစ်ကနေစပြီးတော့မှတော့အများကြီးပဲနော်84လို့86လို့ဒီဘက်မှာအများကြီးဖြစ်လာခဲ့တယ်78ပေါ့ယနေ့ချွေပါရောပေါ့နောက်ချွေပါရောပေါ့ယနေ့2021ပေါ့လူဦးဒေါ်လာကြီးပေါ့ဒီဆက်မှာကို့ဘဝကို့အသက်ကိုပေးပြီးတော့မှကို့ဘဝကို့အသက်ကိုပေးပြီးတော့မှတိုင်းသူပြည်သားတွေနော်တနက်ချီရင်လက်နဲ့ချီရင်နေလူလေလှုပ်လှုပ်ရတယ်ဆိုတော့တတိပြောတမိတ်တာနာတစနစ်အောက်မှာတိုင်းသူပြည်သားကိုလူလေလှုပ်နေတဲ့တိုင်းသူပြည်သားတွေရွေးချယ်တဲ့ပုံကိုယ်တွေကိုနော်ဖမ်းဆီးထောင်ချ
No pinya shin, that pinya shin, you pass it to ya, yes, that's a tapia biroma. Oh, did you marry that? Oh, show me that. Kalama, did you marry? Oh, show me, Mariana, you want Lumia, go boa, go that you pay. Tongue and then chaga, yes, as well, Benama, Mamdi, Tapiaka, Dino, Neboa, baby, or Tidu Bidari, a Jew. You mean by the Muria, Chanda, Yahi, Jew, Maria Nanja Kamua, Lumia, Julio, go boa, go that, go Kazamu, some bido, song yet dead, Durandi, Azani Pibai. A John Hoda Moda did eh? เจ้าหมอเปเรเจ้าหมอจินตรงเนี่ยอยู่หมอเปเรอยู่หมอจินตรงเนี่ยอเมหมอเปเรอเมหมอจินตรงเนี่ยดิโลสิทธิ์ตัดเนี่ยดิโลณะลงตาฤดูหุ่ยต้ายมาหยาวเปียวสุดาพี่รอดิโลจินตรงดาพี่กุขันธ์ซามุสุ่นลบพี่โลกะไอ้จูกูบัวพี่ตะเปเรดุไรอาสาณีဖြစ်ပါတယ်အဲ့တော့กุขันธ์ซามุကိုကြည့်ပြီးတော့တိုင်းပြည်ဘာနာကိုထေရလုပ်တယ်တိုင်းပြည်သားတွေရွေးချယ်တဲ့ပုဂ္ဂိုလ်ကိုဖမ်းဆီးထောင်ချပြီးမတရားလုပ်တဲ့ပု
မာနအတွက်ထင်ရှားပြုတ်တဲ့သူတွေမလို့ဒီပုံကိုယ်ကြီးကိုအယူမားတဲ့သူတွေလို့ဆိုရပါတယ်ဗုဒ္ဓဘာသာစကားနဲ့ပြောရင်ဗုဒ္ဓရဲ့အဆုံးအမနဲ့ယနေ့အာဏာလုထားတဲ့လူတွေကတစုံတစက်မှမရှိတဲ့သူတွေပါဒါကြောင့်မလို့ဥစဉ်နေတဲ့ဒီစကားပေါ်မှာချုပ်ပြီးပြောချင်တာဥစဉ်တို့ဒီမတရားမှုတွေကိုမကြိုက်လို့ဘဝပေးအသက်ပေးပြီးတော့ဆွတ်လွတ်လာကြပါဒါကြောင့်ဥစဉ်အမြဲတမ်းပြောတယ်မတရားမှုကိုမကြိုက်ဘူးဆိုရင်မတရားမှုကိုမကြိုက်ဘူးဆိုတဲ့ဤကာမတ္တမဖြစ်စေဘူးနော်ကိုကိုရိုင်းကလည်းအဲ့မတရားမှုကိုတွန်းလှန်နေတဲ့ဒီကာလတစ်နှစ်နှစ်နှစ်သုံးနှစ်ထဲရောက်လာခဲ့ပြီတော်လိုင်းကရှေ့တိုးလာတယ်အကြီးတွေအပြင်းနဲ့တိုးတယ်အကြီးရှေ့အပြင်းနဲ့တိုးတယ်တော့အားလုံးကပြည်တွင်းပြည်ပဝိုင်းဝန်းထောက်ပံ့ပြီးတော့မတရားမှုကြုံဆုံးအောင်လုပ်ဖို့ပဲကြံတော့တာအဲ့တော့ကောင်းပြီဒါဆိုလို့ကျင်အကြီးတွေလည်းတိုးတယ်အကြီးရှင်းလည်းတိုးတယ်ဆိုရင်မတို့နိုင်ငံထဲမှာကိုစပြီးဆွတ်လွတ်လာတဲ့တော်လိုင်းရဲ့သမားတိုင်းကိုဦးစင်းတို့မေတ္တာရက်ခံကျင်တာကနော်တော်လိုင်းရဲ့ဖွဲ့အစည်းတွေဂျားတွေကိုမေတ္တာရက်ခံကျင်တာကငါတို့ဘာလုပ်တာဒီမတရားမှုကိုတွန်းလှန်ဖို့လုပ်တယ်ဒါဆိုငါတို့ဖွဲ့စည်းကြရေးတဲ့မှာမတရားမှုမကြိုက်ကြလို့ဒါကိုကိုယ့်ဘုရားကိုယ်တက်ပြီးပြီးတွန်းလှန်လာကြတာဒီလိုတွန်းလှန်လာပြီးတော့မှငါတို့ဟာမတရားမှုကြိုက်တာမြတ်တာမဖြစ်ဘဲနဲ့မတရားမှုကိုတွန်းလှန်နေဆိုပြီးတော့မှငါတို့ကိုယ်တိုင်ကမတရားမှုကိုပြုကျင့်တဲ့သူတွေမဖြစ်ဖို့လိုအပ်တယ်လို့ကိုယ့်ကိုယ်ကိုဆုံးမဖို့တော်လိုင်းအဖွဲ့စည်းကြရေးမှာအများကြီးလိုအပ်ပါတယ်အာနာယုဟာသူများရဲ့တိုင်းပြည်ဘန်တော်ခိုးတယ်ဆိုရင်ငါတို့ကပြည်သူလူထုလှူဒါန်းတဲ့ဘန်တော်ကိုငါတို့အလွဲသုံးစားမလုပ်ဖို့လိုအပ်ပါငါတို့ကအာနာယုကိုမုန်းတယ်ဆိုရင်ကိုယ့်အချင်းချင်းအာနာယုကိုမတရားမှုတွန်းလှန်ကြတဲ့မတရားမှုတွန်းလှန်ကြတဲ့လူတိုင်းကတရားမျှတမှုလုပ်နေတဲ့လူအချင်းချင်းမချင်းကြောက်ကြဖို့အနိုင်မကျင့်ကြဖို့ဘိုးမကြကြဖို့ဒါအရန်လိုအပ်ပါနော်မှန်စွာလုပ်နေတဲ့သူကိုသွေးခွဲတက်ချိုပြီးတော့မှနော်တနည်းပြောတော့ကိုယ့်တော်လိုက်အစိတ်စိတ်မှမှဖြစ်သွားစေမဲ့လောက်ရက်ဆိုမျိုးမနာလိုမှုဝန်တိုမှုတွေကိုပယ်ဖျက်ဖို့လိုအပ်ပါနော်အဲ့တော့ပြည်သူရဲ့ထောက်ပံ့ပြည်စီအားလုံးရဲ့ထောက်ပံ့ကြီးကြီးမားမားရတဲ့လူကလည်းအားလုံးမျှဝေပြီးတော့မှမရတဲ့သူတွေကလည်းအဲ့တော့အော်သူဒီလိုရသွားရင်ဒါမတရားမှုချင်းကုန်နေတာပေါ့ငါတို့မရလို့ဆိုတော့စိတ်မျိုးတွေမထားပဲနဲ့ဝမ်းသာတဲ့မုဒိတာစိတ်တွေပွားပြီးတော့မှအားလုံးတယောက်နဲ့တယောက်အပြုသဘောဆောင်တဲ့စိတ်နဲ့နားလည်ပြီးတော့သွားနိုင်ခြင်းသည်မတရားမှုကိုမကြိုက်တဲ့ဘဝကိုအသက်ကိုပေးပြီးမတရားမှုတွန်းလှန်နေတဲ့ကာလမှာကိုယ်စိတ်ကိုတော့တနည်းပြောတော့တရားအည်တရားမှုအည်သွေးဓမ္မအည်သွေးကိုထုံးပြောင်းအောင်မြင့်တင်ခြင်းပြီးပါတယ်ဒါကြောင့်မလို့တော်လိုက်အဖွဲ့စည်းတွေကြားထဲမှာငါတို့ကမတရားမှုတွန်းလှန်ကြတဲ့သူအချင်းချင်းငါတို့အချင်းချင်းတွေဒီလိုတွေမနာလိုဝန်တိုးပြီးတော့အချင်းချင်းတွေဒီလိုဖြစ်နေကြမယ်တယောက်တယောက်တွဲရတိုက်ရဖြစ်နေကြမယ်ဆိုရင်ငါတို့ပြည်သူတွေစိတ်ချမ်းသာပါမလားလို့ငါတို့ပြည်သူတွေကိုဒီမတရားမှုကလွတ်မြောက်စေချင်တယ်ဆိုပြီးတော့ငါတို့ကဒီစိတ်ဒီနှလုံးသားနဲ့တွားနေကြမယ်ဆိုဘဝတွေအသက်တွေဆွတ်လွတ်ပြီးတော့မှငါတို့ဒီဆွတ်လွတ်ခဲ့တာတွေကိုမေ့ပြီးတော့တိုင်းပြည်ကျိုးလုံးမယ်ဆိုပြီးတော့မှနော်ဒီလိုစိတ်ဓာတ်မျိုးတွေလုပ်နေကြတာငါတို့ခေါင်းဆောင်ပိုင်းနေအနေနဲ့လည်းမကောင်းသလိုနောက်လိုက်ကောင်းလဲမဟုတ်ဘူးခေါင်းဆောင်ကောင်းလဲမဟုတ်ဘူးငါတို့အချင်းချင်းကြားမှာနော်သဘောမတူတာလေးချိမယ်ယူဆမတူတာချိမယ်ပဲမတရားမှုကြာဆုံးနာခြင်းတူတယ်ဆိုတော့မဟာပြူဟာမြောက်စိတ်ကိုမွေးပြီးတော့မှတော်လိုက်ဖွဲ့စည်းနေကြတယ်မှာတော်တယ်တော့တွန်းတိုက်နေတာမနာလိုတာဝန်တိုးတာနော်အဲ့လိုပုံစံမျိုးတွေကိုဖယ်ရှားဖို့လိုအပ်ပါတယ်ဒါမှသာလေအတိုင်းသူပြည်သားတွေတကယ်ကိုလိုလားနှစ်သက်တောင်းတနေတဲ့နော်မတရားမှုကလွတ်မြောက်တဲ့ယနေ့ငါတို့မြမຫນွေဦးတော်လိုက်ရေးဟာအောင်မြင်အောင်ကြိုးစားအထောက်နိုင်နေဆိုတဲ့အရာတွေဟာတကယ်ကိုဥဒန်းကျူးနိုင်ပါတမိုင်းတွင်ရဲ့မှာဖြစ်ပါတယ်ဒါကြောင့်78ကနေဟူး60နှစ်ကနေဘဝပြီးအသက်ပေးကြတဲ့နော်စလိုက်တင်ပါဦးပြောသွားတဲ့စကားရှိတယ်အေးမင်းတို့ငါတို့တော်လန်တဲ့သူတွေကိုမင်းတို့တိုင်းပြည်ကိုဆောင်းချော့မဲ့လက်နဲ့နဲ့မင်းတို့ငါတို့ကိုတတ်လို့ဖြတ်လို့ရရင်ရမယ်ကွာတဲ့ထောင်သွင်းချင်းချရက်ဆက်စာတတ်ဖြတ်လို့ရရမယ်ဒါမဲ့ငါတို့ရဲ့မတရားမှုတော်လန်တဲ့စိတ်ကိုမင်းတို့ဘယ်တော့မှတတ်လို့မရဘူးဆိုတာသိစေရမယ်ယနေ့ငါတို့ຫນွေဦးတော်လာရရဒိုတော်လာရေးဝတ်မုံကူးလာတဲ့အပိုင်းတွေပါဘဝတွေအသက်တွေနဲ့ရင်းနေရတာပါဒါကြောင့်အချင်းချင်းကြားမှာเนาะအားလုံးမညီညွတ်နိုင်ဘူးဆိုရင်တော့မတရားမှုတွန်းလှန်တဲ့သူချင်းခြေထိုးတာမျိုးလွဲချော်အောင်လုပ်တာမျိုးခေါင်းဆောင်ပိုင်းရောနောက်လိုက်ပိုင်းတွေကနေမလုပ်ဖို့တိုက်သူပြည်သားတွေရဲ့เนาะလိုလားတောင်းတချက်ကိုတကယ်ဥဒိတ်ပန်ဆင်ပြီးတော့ကြိုးစားအားထုတ်ကြဖို့ဥစဉ်နေတဲ့အထူးပဲမေတ္တာရက်ခံတိုက်တွန်းရင်းနဲ့ဥစဉ်ရဲ့စကားကိုပထမပိုင်းဒီကုန်းချုပ်ပါတယ်ဆက်လက်ပြီးတော့ဆရာမမနုလို့တက်ဆံကိုဒီဆွေးနွေးပေးဖို့ဦးဇင်းဖိတ်ခေါ်ပါတယ်ဆရာမကြီးအထူးပဲကျေးဇူးတင်ပါတယ်
Okay, ကျေးဇူးတင်ပါ